မျိုးသားဒီမိုကရေစီအဖွဲ့ချုပ်ငါးမျိုးနဲ့အစည်းအဝေးကိုတွန်တင်းမျိုးနဲ့ဇီးတူကုံကြီးရွာရှိကိုအောင်စိုးဝင့်နဲ့မလွင့်တို့နေအိမ်မှာ2012ခုနှစ်ဇန်နဝါရီလ19ရက်နေ့နေ့လယ်12နာရီကကျင်းပပြုလုပ်ခဲ့ကြပါတယ်ရန်ကုန်တောင်ပိုင်းခရိုင်ကွညံကုန်းကော့မှုဒလ20စိတ်ကြီးခဏောင်တို့စတဲ့၅မြို့နဲ့အစည်းအဝေးကို၅မြို့နဲ့မှာကိုယ်စားလှယ်50ခန်းတက်ရောက်ခဲ့ကြပါတယ်အဲ့ဒီအစည်းအဝေးမှာနိုင်ငံတော်အလံကိုအလေးပြုပြီးဒီမိုကရေစီနဲ့လူခွင့်ရေးအတွက်အသက်တွေးချွေစည်းခဲ့ကြတဲ့ရဟန်းရှင်သူပြည်သူပြည်သားအကြောင်းလူကြောင့်လာအပေါင်းတို့ကိုဂုဏ်ပြုတဲ့အနေနဲ့တမနစ်ခန့်ညင်သက်နေခဲ့ကြပါတယ်။တမနစ်ညင်ပါမီအဲ့ဒီအစည်းအဝေးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်ဒေါ်အောင်ဆတ်စွကြည်ရဲ့မိကုံကိုတက်ရောက်လာတဲ့ကိုယ်စားလှယ်တဦးမှဖတ်ကြားခဲ့ပါတယ်။ကျွန်တော်တို့ရဲ့အမျိုးသားခေါင်းဆောင်ဒေါ်အောင်ဆတ်စွကြည်ရဲ့မိကုံတို့မှာမြန်မာနိုင်ငံရဲ့ဒီမိုကရေစီလှုပ်ရှားမှုမှာကမ္ဘာမှာဘယ်နိုင်ငံနဲ့မှမတူအောင်ထူးခြားတဲ့အရေးအသွေးရှိတဲ့တော်လှန်ပြောင်းလဲမှုမျိုးဖြစ်မယ်လို့ရည်ညွှန်းပြောကြားခဲ့ပါတယ်။အခု Arab Spring လို့ခေါ်တဲ့ Arab မျိုးကဘာမှဖြစ်ခဲ့တယ်လို့လီဗီးယားနိုင်ငံမှာလက်နက်ပါကင်ဆွဲပြီးတော့ပြုမိပြောင်းလဲရေးကိုလုပ်ခဲ့ရတယ်။လက်နက်ကိုကင်ပြီးရင်လက်နက်ကတောင်းဆိုချက်တွေးကြွားလာပြီးကိုရဲဘုံရဲဘက်ချင်းချင်းပြန်လဲတတ်ခိုက်ရတယ်။နောက်ဆက်တွဲလေးကိုမလွင်သွင်းဘူးသူတို့ရင်ဆိုင်နေတာ။စီဝေးပြီးမှာတော့ဇီးပြုတ်ကုန်းကြီးရွာရှိဖတ်တရဖရားကိုသွားရောက်ပြီးကြံရှိနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေလွတ်မြောက်ရေးအတွက်ဆုတောင်းခဲ့ကြပါတယ်ခင်ဗျာတိုင်းပြည်အတွက်လူမျိုးအတွက်ဘက်စုံမှနေပြီးတော့ရတနာဆောင်ရွက်ကြသောသူတို့ဘာရဲ့ညီစစ်နေစစ်ထားတဲ့အချုပ်တော်တွင်မှခိုလျက်အတွင်းကိုအားလုံးလွတ်မြောက်ပါသည်တချို့ကတော့တိုင်းပြည်ကိုတိုင်းနိုင်ငံဒီပေါင်းလုံးကအားလုံးကုညီရဝိုင်းလို့မိုင်းမကားဖြင့်ခံရရသူတို့ကညီစစ်နေစစ်ခံရသောနိုင်ငံရေးသမားအားလုံးတို့သည်ဒီလိုကနေပြီးတော့တစ်ဖက်တစ်လမ်းကကူညီဆောင်ရွက်ခွင့်ပါပြီ။ကိုယ်နေအတွက်ကလွတ်ကြပါစီဗျာ။